ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရခိုင်မင်းနေပြည်တော်မြို့ဟောင်းမြအုပ်ကိုရခိုင်တပ်တော်အေအေကအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တဲ့အပြင်နေပြည်တော်စီကိုပါနေမြောက်အောင်ပြစ်ခတ်လိုက်နိုင်တဲ့ဆိုတဲ့သတင်း။စစ်ကောင်စီရဲ့လေကြောင်းတို
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဆိုတော့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုကျွန်မအင်းမြတ်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရခိုင်ရှေဟောင်းမင်းနေမြို့တော်ဟောင်းမြအုပ်ကိုရခိုင်တော်အေးဟာမနေ့ကအပိတ်တက်ခိုက်တင်ပိုင်နိုင်ခဲ့ပြီးရေပြင်တိုက်ပွဲတွေမှာလည်းစစ်ကောင်စီရဲ့စနေပြီး၃စီးကိုမြင်းမြောက်အောင်ပြစ်ခတ်တက်ခိုက်နိုင်ခဲ့တယ်လို့ည
ညအုံမျိုးကစစ်ကောင်စီရဲ့တခုတည်းလက်ကျန်ရေးတက်ရင်36တက်ကိုရခိုင်တပ်တော်အေကအပိသက်ထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့တယ်လို့ညနာမဟာမိတ်တုံးခွေကသတင်းထုတ်ပြန်ပါတယ်။ညအုံမျိုးမှာခမာရ9လေးဆယ်၊သုံးခွန်ခွန်နဲ့သုံးခွန်ရှစ်တက်ရင်တွေအမှတ်36ရေးတက်ရင်တခုအပါအဝင်စစ်ကောင်စီတက်ရင်အားလုံးကိုရခိုင်တပ်တော်အေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာကြောင့်ညအုံမျိုးဟာရခိုင
ပေးနေတဲ့စစ်သင်္ဘောသုံးစီးကိုနင်းမြောင်းအောင်အထိတိုက်ခိုက်နိုင်ခဲ့တဲ့အပြင်တခြားစစ်သင်္ဘောတစ်စီးကိုလည်းထိခိုက်ပျက်စီးအောင်တိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါရယ်ရခိုင်တပ်တော်ရဲ့မှတ်တမ်းတွေအရနောက်ထောင်၂၄ခုနှစ်အတွင်းစစ်ကောင်စီရဲ့စစ်သင်္ဘောခုနှစ်စီးလောက်ကိုသွားလာလို့မရအောင်နဲ့ရင်းအတွင်းရေရှားလို့မရနိုင်လောက်အထိပြုလုပ်နိုင်ခဲ့တယ်လို့သိရပါရယ်လက်နက်ရှာအငြ
ှင်လူနေမျိုးပေါ်နယ်ကြေးရွာတွေကိုပုံကျဲတိုက်ခိုက်တာတွေလှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လေကြောင်းရံကနေကောက်ွယ်ဖို့အတွက်မောင်တော်မျိုးက UN အပါအဝင် INGO ရုံးတွေရဲ့ခေါမိုးတွေပေါ်မှာအဖွဲ့အစည်းအမှတ်အသားတွေကိုလှုပ်ဆောင်ထားတယ်လို့ဒေသခံတွေစီကနေသိရပါဗျ။မောင်တော်မျိုးက UN အပါအဝင်နိုင်ငံတကာ INGO ရုံးတွေရဲ့ခေါမိုးတွေကိုရုံးတဆိတ်အမှတ်အသားတွေကိုဆေးတုပ်ထားတာတွေ့မြင်ရတယ်လို့မောင်တော်မျိုးခံတယောက်ကပြောပါဗျ။လက်ရှိမောင်တော်မျိုးပေါ်မှာစစ်ကောင်စီကအစည်းအဝေးအကြောင်းပြစစ်ဆေးတာတွေနဲ့လုံခြုံရေးတည်ထောင်စောင့်ကြည့်တာတွေရှိနေတယ်လို့ဆိုပါတယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မောင်တော်မျိုးပေါ်မှာအခြေအနေတွေမတည်မငြိမ်ဖြစ်နေပြီးတော့မြို့ခံတချို့နဲ့ NGO ဝန်ထမ်းတွေမြို့ကိုစွန့်ခွာနေတယ်လို့လည်းသိရပါဗျ။မောင်တော်မျိုးမြောက်ပိုင်းကနေချောက်ဆောင်တပ်စခန်းနှစ်ခုဖြစ်တဲ့တောင်မျိုးလက်ဝဲလက်ရပြူဟာစခန်းတွေကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဟာဂျက်ဖိုက်တာရဟတ်ယာဉ်တွေနဲ့ပုံကျဲရှာတာမျိုးတွေရှိနေတယ်လို့သိရပါဗျ။ရခိုင်မှာတနစ်ထက်တနစ်စီရေပြင်းထန်နေပြီးစစ်ပောင်ကြီးပြန့်လာတာကြောင့်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ KCA လုပ်ငန်းတွေကိုလှုပ်ဆောင်နေကြတယ်။ UN နဲ့နိုင်ငံတကာအကူအညီပေးရေး INGO အဖွဲ့အစည်းတွေဟာရခိုင်ကထွက်ခေါ်ဖို့ပြင်ဆင်နေကြပြီလည်းဖြစ်ပါတယ်။တောင်ကုန်းမြို့ကလျောင်ကျွန်းအနာကလေးတောင်ပွေကျွန်းကိုစစ်ကောင်စီဟာပထမဆုံးအကြိမ်အဖြစ်ပုံကျဲတိုက်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကညနေ3နာရီကျော်လောက်ကစစ်ကောင်စီဂျက်ဖိုက်တာတစ်စီးဟာပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီပုံကျဲတိုက်ခိုက်တဲ့လေးပွေတောင်ကျွန်းဟာလူနေကျေးရွာမဟုတ်ပဲဒေသခံတွေရဲ့လေတွေနဲ့လေတဲတချို့သာရှိတဲ့ကျောင်းငယ်တစ်ခုဖြစ်ပြီးအေးအေးတက်စခန်းရှိတယ်လို့ယူဆတာကြောင့်လာရောက်ပစ်ခတ်တိုက်ခိုက်တာဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ပါတယ်စစ်ကောင်စီဂျက်ဖိုက်တာတစ်စီးကအဲ့ဒီကျွန်းပေါ်ကိုပထမဆုံးအကြိမ်ဆက်တနက်တွင်နဲ့ပစ်ခတ်ခဲ့ပြီးဒုတိယအကြိမ်မှာပုံကျဲရှာခဲ့တာဖြစ်ပေမဲ့အထူးခိုက်ရှိမရှိကိုတော့မသိရှိရသေးဘူးလို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတဲ့အတန်တွေဟာတောင်ကုန်းမြို့ပေါ်ကအထိကြားခဲ့ရပြီးတောင်ကုန်းမြို့ပေါ်ကပြည်သူတွေဟာလည်းစိုးရိမ်နေကြတယ်လို့သိရပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မြန်မာသတင်းတပုတ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာစစ်ကောင်စီဟာပို့အုပ်ဖုံးတော်ရေးကျောင်းတွေနဲ့ကျေးရွာနေအိမ်တွေကိုတိုက်ခိုက်ဖျက်ဆီးနေတယ်လို့ဒေသရင်းသတင်းတွေအရသိရပါရယ်စစ်ကောင်စီဟာစီဆိုင်မြို့အနေကထီတမောင်ဖုံးတော်ရေးကျောင်းတစ်ကျောင်းကိုဖေဖော်ဝါရီလ9ရက်နေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်ဖျက်ဆီးခဲ့တယ်လို့ပို့အုပ်အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ကမနေ့ကညဘက်မှာထုတ်ပြန်ထားပါရယ်
Eddie Pono y Jauha, Sisai Mune, Konamai Aguama Shibi, Sekonsiga, Picatta, Lenet G. Rejau, Damayon Rinet, Sayedri, Jessigare Lusuari, Eddie Niama, Tapuri Lem Shitalu, PNLA, Tapuri Lem Shibe, Sekonsiga, Lenet G. Nep, Picatta, Pitelu, Ditarin the Riniga Suari, Sisai Mugo, PNLA, Tinsho Birenau, Sekonsia, Taka Monejau, Pono y Jau Najau, Damayon Taku, Paya Shiko Jau Tajau, Southern Jang de Jaune, near in which you quite be a cigarre lo diabare. Second see her, but all lumuri a trot a mere tare, bada ye a sao rego. The medega piersi nebido, sisai mune, jiwa a sugar, sebe ding shang ni jarret, dida canoe in the chocole, poutrin be up the cirego, koyu mune shinerelo, dida canoe up yoso jabare. Irenang a background yo a shibanga, Lucy garret near the kugo, people la conian in yabanga. American hard drone at the Kakeraja, Hezbollah Siduja, Titan Gauss Town, the Elti Sogayare Lo Diabare. Any Takamuma, Motor Guard the Z Tima, Pauke Gabiro, Longere Abega, American Sitarigo, Takakayama, Adiga Usa Pawangere, Kadi Hezbollah Siduja, Titan Gauss Town, the Elti Sontare Lo Sawari. Bagade Shiva, Meshji, Ayaga, Lucy Garrett Lambo, Twala Nide Moto Gago, American drone up Yemma Adija Pakwe Dakai Nangera Lusovari, Dakai Munja Luton Yap de Sombido, de Sonture Tema, Siriaga, Kati Hezbollah Sisiye Gansal Demo, Abuweka Isa di Pawinello Diabari. A Santa di Emia Bian Shatabido, Dantaman Eare Shide Bagademu, A Sayang Nimigo, Dakai Munri Pipuabi Namaro, Baitayare Lusovari. နရိဇာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရိဇာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narizia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမွန်ရှင်